ဝယ်ပိုင်းကြောင့်မြန်မာနိုင်ငံကိုတရုတ်ခရီးသွားဝင်ရောက်မှုကငါးဆယ်ရာခိုင်နှုန်းလောက်ပဲရှိတော့တဲ့အတွက်ထောက်ဝက်ကျော်ကျဆင်းသွားတယ်လို့မြန်မာနိုင်ငံခရီးသွားလုပ်ငန်းရှင်များတင်ကပြောဆိုလိုက်ကြပါတယ်ကိုနေလျောင်းကတင်ဆက်ပေးတာပါခင်ဗျာ မြန်မာနိုင်ငံရဲ့လက်ရှိအနေအထားဟာတရုတ်ခရီးသွားဧည့်သည်တွေဝင်ရောက်မှုအပေါ်မှာအချိန်ပြုတ်ပြီးတော့လုပ်ကိုင်နေရတဲ့ခရီးသွားလုပ်ငန်းဖြစ်ပါတယ်။ဒါပေမဲ့ဝူဟန်ဗိုင်းရပ်ကြောင့်လက်ရှိအနေအထားမှာခရီးသွားဝင်ရောက်မှုကထောက်ဝက်ကျော်ကျဆင်းသွားတယ်လို့မြန်မာနိုင်ငံခရီးသွားလုပ်ငန်းရှင်များအသင်းတာဝန်ရှိသူကပြောပါတယ်။အဲ့တော့အခုလိုမျိုးခရီးသွားဧည့်သည်ဝင်ရောက်မှုရောက
မာတေယုတ်ကြီးသွားရင်ကျွန်တော်တို့စားထိုးဖြည့်စည်းနေတယ်ပေါ့နော်အဲ့လိုစားထိုးဖြည့်စည်းနေရတယ်အခုလိုမျိုးဒီလိုမျိုးအခြေအနေကြောင့်ဒါဒီတကူအခုဆိုလို့ရှိရင်ကျွန်တော်တို့ဒီအရှပစိဖိတ်ပေါ့တော့ဂျပန်တို့ဘာတို့မှလည်းစားတွေ့လာပြီဆိုတဲ့အခါကျတော့ပေါ့လေဒါတွေရတယ်ကိုရောက်ဖို့ပို့ပြီးတော့နည်းလာတဲ့အတွက်ကြောင့်မလို့ချုံပြီးပြောရမယ်ဆိုရင်တော့တူရီဇင်တစ်ခုလုံးတက်ကိုအများကြီးပဲဖြစ်သွားတယ်လက်ရှိပြည်ပခီးသွမ်းဝင်ရောက်မှုနှုန်းရော့ကျသွားခဲ့ပါတယ်။ဒါအပြင်ပြည်တွင်းခီးသွမ်းမဲ့သူတွေကလည်းဝူဟန်ဗိုင်းရပ်ကြောင့်အခါတိုင်းသွားမှာထက်မဖြစ်မနေသွားမဲ့ကိစ္စတွေကလွဲပြီးသွားလာမှုတွေပဲရှိလာပါတယ်။အခုလိုတရုတ်ခီးသွမ်းတွေဝင်ရောက်မှုစပ်ပိတ်ထားမဲ့ဆိုရင်ခီးသွမ်းလုပ်ငန်းဟာနောက်ပိုင်းမှာထိခိုက်မှုတွေဖြစ်လာနိုင်မယ်လို့ဆိုပါတယ်။တကယ်ကတွေ့ရမှာကတစ်ခါလုံးမှခီးသွမ်းလုပ်ငန်းတွေပုံမှန်ကျဆင်းသွားတာနိုင်ငံတိုင်းလိုလိုမှခီးသွမ်းလုပ်ငန်းရခိုင်လုပ်ငန်းတွေအများကျဆင်းသွားတာပါတရုတ်ခီးသွမ်းဧည့်သည်ကိုအဓိကအားထားပြီးတော့ထိစောက်ထားတဲ့ခီးသွမ်းလုပ်ငန်းတွေကပုံမှန်ပြီးတော့ကျဆင်းတဲ့သဘောပါတကယ်ပါလုံးနေတဲ့တိုင်းတိုင်းနိုင်ငံအလိုက် 10% နေပြီးတော့ 80% ဒီကိုကျဆင်းနေတာပါမြန်မာနိုင်ငံကတော့ 80% ကိုကျဆင်းနေတဲ့နေရာမှာရှိနေတာပေါ့နော် 2018-2019 ဘဏ္ဍာနှစ်အတွင်းအစိုးရရဲ့ထုတ်ပြန်ချက်အရမြန်မာနိုင်ငံကိုနိုင်ငံခြားသားခီးသွမ်းဝင်ရောက်မှုမှာ2018ခုနှစ်စက်တင်ဘာလမှာခီးတယ်ဥယျာဉ်2,500ကျော်ကနေ2019ခုနှစ်စက်တင်ဘာလမှာ3,300ကျော်အထိတိုးတက်လာခဲ့ပါတယ်။အဲ့ဒီအထဲမှာတရုတ်၊တောင်ကိုရီးယား၊ဂျပန်၊ထိုင်းစတဲ့နိုင်ငံတွေကခီးသွားဝင်ရောက်မှုအများဆုံးဖြစ်ပြီးတရုတ်ခီးသွားဧည့်သည်33ရာခိုင်နှုန်းအထိတိုးတက်ဝင်ရောက်ခဲ့ပါတယ်။ကျွန်တော်နေလင်းအောင်ပါ။